အားလုံးပဲမင်္ဂလာပါရှင်။ Opera Go Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ပရိသတ်တွေအတွက်စာရေးဆရာကလောခင်မမလေးရဲ့တက္ကနဲ့ချောင်းထိတ်ကဘလူးညီနောင်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။လောက်ကြပါအောင်ဗျို့ကျောင်းနောက်ကိုဘလူးလိုက်လာပြီ။ဘလူးကြီးမိသန်းရွှေကြီးကဲပေါင်းကွာ။အလန့်တကြားအဟေတန်ကခုနှစ်အိမ်ကြားရှိန်ကြားဦးကျော်မောင်ကဘလူးစီရှောင်းအော်တာအနာကမိမလည်းလန့်တော့အိမ်သားတွေလည်းမနေနိုင်အစိုးဆုံးကသုံးနှစ်အရွယ်ကလေးရှိတဲ့ကိုကြောင့်ခဲတို့လင်မယားပါလန့်တော့ပြီးကလေးကိုတန်ထွက်လာတယ်ဒုက္ခပါပဲကွာဒီလူကြီးတော့အတက်ကြီးမှဘာမဟုတ်တာတွေလှောက်ထားပြန်ပြီလည်းမသိဘူးသူ့အော်တန်တပတ်တစ်ခါလောက်ဖြစ်နေပြီရှင်တတိထားမိလားဦးကျော်မောင်ပြီးခဲ့တဲ့မိုးကြီးရွာပြီးခဲ့ရာအိမ်ကိုညမောင်မှပြန်တတ်တာညောင်မင်းဆောင်ဘလူးကတလောက်မစိုးပါဘူးငါတို့လည်းညနေမှဖြတ်လိုက်ရင်မြေတားဖို့အမျှဝေပြီးလာတာပဲတခါမှမလန့်ပါဘူးငါထင်တယ်ချောင်းထဲရတစ်လုံးတွေနဲ့ပတ်သက်လိမ့်မယ်တစ်ကနဲ့တိုင်လုံးတွေကြောင်းလားအေးထင်တာပြောတာပဲအတိအကျတော့သူပဲတည်မှာဖယားဖယားဒုက္ခတွေရသူတယောက်တည်းမဟုတ်ဘူးဘေးလူတွေပါရင်သေပြီးပေါ့ရှင်မြမပြေထက်ပါရင်တစ်ချိန်ကနမဲကြော်ခဲ့တဲ့မြို့မြို့နမဲတော့မပြောပြတော့ဘူးထိုမြို့မှာသုံးမိုင်လောက်သွားရင်တက္ကနရွာကိုရောက်တယ်။ရှေမင်းတွေတည်ထားခဲ့တဲ့ဖရာအိုကျောင်းပြတ်တွေတက္ကနရွာမှာခိုင်မာစွာကျင်းရခဲ့တယ်။ကြီးမားတဲ့ရွာစီကိုကြောက်တန်ရလေဒီကနေ့တိုင်ခိုင်မာနေစေ။ရွာတော့တန်ရှင်းသိနေတဲ့မူလာရန်ကျောင်းတစ်ချောင်းစီပေခန်းတခန်းသာရှိပြီးတော့ဆရာဝန်မရှိသေးဘူး။ရွာသားတွေကဆရာဝန်ဖြစ်သူရှိမှဒီစည်းကမ်းမှာဆရာဝန်ထားမှာတဲ့။မြမစည်းတွေသာယုံကြည်စွာသုံးရင်တန်ရှင်းတဲ့လေနွားနုဆက်ဆက်တဘာဝကျက်ဥကျက်သားတွေစားတဲ့တက္ကနဲ့ရွာသားတွေကအသက်လဲရှည်ထွားကြိုက်မှုလည်းရှိတယ်။မြို့တက်ဈေးဝယ်တိုင်းတက္ကနဲ့ရွာကားလို့သိရင်ခင်မင်ရင်းနှီးမှုရှိတယ်လို့ရွာကိုအလေလိုက်မယ်နော်လို့ပြောတတ်တယ်။အချောင်းကတက္ကနဲ့ရွာကိုပတ်စည်းနေတဲ့တက္ကနဲ့ချောင်းလှကိုကြည့်ကျင်တာကြောင့်ပါ။တက္ကနဲ့ချောင်းနဲ့ရှိရေကကြည်လင်တန်ရှင်းုံမကရေအောက်အဆုံးထိလည်းမြင်နိုင်တယ်။ခြေတလုံးမြုံယုံသာရှိတယ်ဆိုပေမဲ့တချို့နေရာမှာတော့ရေနဲ့တဲ့တက္ကနဲ့ချောင်းမှာထူးဆန်းတဲ့တက္ကနဲ့တိုင်လုံးတွေရှိတယ်လို့လည်းအားလုံးကယုံကြည်ကြတယ်။မြို့ကလူတွေစက်စုမိတိုင်းတက္ကနဲ့ရွာသားတွေဖြေးပေးရတယ်အမော။တက္ကနဲ့တိုင်လုံးတွေမြင်ဘူးတဲ့သူတွေရှိလား။ကျွန်တော်တို့တော့မသိဘူး။ကျောင်းတစ်ဆောင်စောင့်နိုင်တဲ့အထိပြည်စုံတဲ့တိုင်လုံးတွေလို့ပြောကြတာပဲ။အခုချိန်ထိရွာကားသူတွေကတော့မမြင်ဘူးတာလား။ချောင်းအောင်မှာရှိရလို့ပဲသိကြတာ။ဘသူမှမသိချင်ကြဘူး။တိလို့ပြောမိရင်မကောင်းတဲ့လူတွေတူးမိကြမှာဒုက္ခရောက်လိမ့်မယ်တဲ့ကျွန်တော်တို့တော့မသိချောင်းစကားတူတူနဲ့ဖြက်မှဖြက်မှရွာကလူကြီးတွေကရှေးဆန်နေမျိုးဘက်ကိုတီးနိုင်ရောင်းဖို့သွားပစ္စည်းဝယ်ပြီးပြန်တစိမ့်လူငယ်လူကြီးဘသူမှအလဲမခေါ်ခင်းနေတဲ့ရွာကဖျားပြက်ကျောင်းတွေမှာတံမိုးကြီးရှေးဟောင်းပစ္စည်းတွေတူးသွားရင်ဒုက္ခရောက်မယ်တဲ့ရွာကိုပတ်စည်းနေတဲ့တက္ကနဲ့ချောင်းလေးကတလုံးနေပြောင်းရင်ရက်ရွာမီးလောင်လိမ့်မယ်တဲ့။ညောင်ဘေးနှစ်ပင်မှာစောက်တဲ့နတ်ဘလူးတွေကဒီတရွာလုံးကိုစောက်ရှောက်ပြီးရတဲ့။စားတဲ့စကပ်ပုံတွေကပုံမြင်တွေမဟုတ်ဘူး။မိဘတိုင်းကသားသမီးတွေကိုတီးတက်စကလေးကပြောပြခဲ့တဲ့အကြောင်းတွေပါ။တက္ကနဲ့ရွာသားတွေကလည်းအယူဆွေအောင်ယုံကြည်ပြီးသား။မမျော်လင့်ပဲမိုးဦးမုံတိုင်းကခက်ရရန်ကြမ်းတမ်းစွာတက္ကနဲ့ရွာကိုတိုက်ခတ်လာတယ်။ကြီးမားတဲ့မိုးပေါက်ကြီးတွေတဝုံဝုံကြမ်းတမ်းစွာတိုက်ခတ်နေတဲ့လေပြင်းတွေလျှက်စည်းတွေကြောင့်ရွာကလူအလုံးကြောက်ရွံ့နေကြတယ်။တက္ကနဲ့ချောင်းရီကနောက်ကြည့်ပြေရှံကရွာထဲကိုတလဟောဝင်လာတယ်။ဟဲ့ဟဲ့လောက်ကြပါအောင်ရွာထဲကိုရေတွေဝင်လာပြီးတခုခုတော့မှားနေပြီ။ကျော်မောင်ကြီးထားကြည့်အောင်ဟဲ့။ဦးကျော်မောင်အမားဖြစ်သူဒေါ်ကျော်ရှင်ထိတ်လန့်တဲ့ကြားအပေါ်ထက်မှအိတ်နေတဲ့မောင်ဖြစ်သူနှိုးလိုက်ပါတယ်။အိတ်မပြောသေးတဲ့ဦးကျော်မောင်လေကားမှအစင်အောက်ထပ်တစ်ခုလုံးရေတွေလွှမ်းနေတာကိုအဟောစွာတွေ့လိုက်ရတယ်။အမဒီရေတွေကရွာချောင်းကဝင်လာတာဖြစ်မယ်။အေးဟဲ့ငါအသက်60ကျော်80ရဲ့ဝင်နေပြီ။ဒီတစ်ခါပဲကြုံမှုတရား။တို့ရွာသားတွေတည်းကတယောက်ယောက်တော့အမလုံးမိပြီနဲ့တူတယ်။မိုးကြီးလို့ရေဝင်တာနေမှာပါအမရဲ့။ဟဲ့ဟဲ့ဟိုမှာမျောလာတာဘာကြီးတော့။ချောင်းရေတွေတရွေ့ရွေ့မျောလာတဲ့အရာကိုဥကြောင်မောင်တို့မောင်နှမမသိမကွက်ရက်ကြည့်စေ။အပေါ်ထက်ကဆင်းလာတဲ့ဒေါ်တန်းရွှေအလန့်တကြားထအောင်ရယ်အမကြီးရေလုတ်ပါအောင်ရေတွေကမျောပါလာတာရွာထိတ်ညောင်မင်းကဘလူးရုပ်တော့အမလီဒုက္ခရောက်တော့မယ်ကျောမောင်နင်ဘာလုပ်ခဲ့လဲငါ့ကိုပြော
ป้าป้ามาไม่รู้เปล่าอาม่าเอ๋ที่บรรลุอยู่ด้วยอ่ะลีจีโมจีจังล้วนเสียงไปเสียเรียบบาลาร์พี่มาบอกเฮ้ล้วนลาเตียวเลยอารู้เองเนี่ยมาใส่ใส่เมียเมียวันลาเลยโมจีลีจีอ่ะน้องนี่เลยไม่ยังเสียใจอยู่อะไรแต่ก็เนี่ยช่างบักก็ตัววัวตันจีจ้าอย่างไปช่างยี่หรือเวลเลยตลอดพี่ลาเลยเนี่ยเก็บไปสุราชาตาเลยเจ้าไปไหมพับเสียดาเลยตีจังใจจังช่างเสียงก็พี่ทัดจีจ้าเลย แต่ว่าว่ามีกาเวลเลนี่ช่างเนี่ยแต่ลองแต่งจีรีบอกเลยยกเลยเพียงนี้เลยแต่ก็เนี่ยแต่งหน่อยชีโบชีอ้าวเล่นนี่เลยเหตุแต่ก็มาเลยไม่มีบุบบ์อาจจะเอาสั่งไล่ส่งไล่แต่งจ้าวชีโบปอนี่แต่ก็เนี่ยใจมีกาเจนี่ตัวเรียนเสียเอามาส่งส่งมีตัวเลยแต่ยาวๆอามาจีลงไล่ไปในเทนเน่ที่แต่ก็เนี่ยแต่งหน่อยชีโบปอวุสุระเนี่ยเบาอย่าชีจ้ามาแต่อู้ตัวเลยตามมีบุระ ชีลูจีวีรามยิ้มบูรามเฉยเจ้าเชน่ามีอภูพาตกาชวาตาริคอบีมาเกเรตุเชียนเปียนดังเหมือนจางกวาโลอุจอมเอาจีเปียงไหลตาอาลงตัดทิทามีเลยที่ลูโฮตลอดมิวแต่ตัวลิงอายาจ่าเลยตัวเองก็ร้องไส้ปูบีรอดูไล่คอกันตีอาเปียนลาโรตมูเรนซาเซียรีมิวกาต้องไม่ทอลาชินเอพีปาลาโรพารีป้าบ่าวดูลาบาลีโลดูไล่ไส้เหมือนซาในจ่าเลย อุจอมเอาเนี่ยมาก้างรู้เลยมูมีตัวลูกพี่อะไรพี่มาบอกหูตอนนี้เด็กก็เนี่ยช่างเทียมมามูอยากจะที่มาบ้านเวียจีเนี่ยอาจารย์ใช่ไหมมาเอาปุ๊ชูตัวลูกพี่นี่อะไรเอาแต่กี่อย่างเลยเอาไปยังไปกูต้องจะไหนฮะตัวข้าวไปแต่ส่วนตีจ้าไปบอกพาเล็กกว่าตีจ้าไปสุระไม่เอาเปลี่ยวลงมาพี่ตีบ่าวมาห้องลูกตัวไม่มาก็ตัวตาแค่นี้มาเอาไปพี่บ่าวไหมเปลี่ยวบ่าวกว่าตีจ้าลูก เนี่ยทุ่งบรรลุมีจ้าทุ่งเนี่ยมาอ่างตาถ้าตัวเลยตีจันไรตาสีกันตีเรือลูกพี่ใจแค่เลยกูจะมาเชื่อแม่น้าพี่มาจะมาเลยแต่คู่คู่เราลุยมาป้ามาพงกุยมาทานเลยกูจะเนี่ยจะช้าลุยบ้านทุกข์ยาวเลยไหมมีแต่สวยเนี่ยภาษากูไปถ้าเอาเช่าเนี่ยละเฮ้ยจอมาพาริทัดตั้งใจเนี่ยเลยจะโน้เช่าไทยกับบรรลุนี่น้องกูด้วยกันเลยเปล่าตู่ตั้งมาอย่างยามาเว้ย แต่เช้าตัวเรียนไม่เปลี่ยนเลยเปล่าอุจจามาอามาพี่ตัวตัวยาวไปยาเด็กกับเปียมองหน้าเช้าที่มาขนาดนาบีรู้ในยามเนี่ยสกัดเปลี่ยนผิดดากาสาบีรอแสดงกูเปลี่ยนไปทุ่งยาหมู่ยาดีมอเบ่เสด็จเข้าใส่ใส่ชวาไลเตมูจาวชวาเทก้าเงาเป็นจีเอามาขนาดเวงโกไลเดเงาไปเอามาหนุ่ยเนบีมูจะเจอคลีรามันจ้าจ้า เป็นสิวมีทางไปสไลต์ต่อในมีเลยสไลต์ก็มีแม่มูไม่ได้เบะคาเตเตจวาลาเปียเนี่ยอพยพเจ้ากาซาเป็นเอาตาเซมิชาโลชาลินและเคราเปียนพิลาโลมาเพียบผู้รู้ด้วยบีเงาเมียนเป็นสิวเขาไม่ทางไรก็ไม่กันในไอเปียวตัวเลยขณะจ่าเราสกัดเปียวแต่เจ้าแลนูลาเลยตัวน่าจะเป็นสิมาลูนี่เอาสกัดเปียวในวาระแต่ข้ามามันมีผู้เป็นแม่ปารีเปียวเนี่ยเลยตีจันใส่เจ้าน่าเสียมีเลยแต่พี่พี่ส่งเส้นลาระ ยังไม่เอากูยาวต่อไหมที่ยังไม่เอาจอดตัวลงมาเพียบเขาเด้แต่ก็ในโรงเรียนช่วยนี่ละทุกชาติมึงรอชื่ออะไรไหมงานรู้เลยไม่ติวรู้เลยติยังพิจารณาปอร์มาไหมรู้เลยติยังพิจารณาปอร์มาสระตุรุเนียกาพาร์เลยที่ยังไม่เศร้าแต่ไปรู้เลยละยังไม่เป็นสิวกวยปีอุจจามังช่างจีเอพยาพยางานอาจีมาละละเอเยจีอะไรเช่กูลงจีเรียเลยโตโตจี อันนี้ยังไม่ส่งเลยข้ามาเลยก็แบบเสียงเปิดทางเลยเชื่อลูจีเรียบเปลี่ยนเลยแต่ก็เนี่ยช่างเศร้าเด้บรรลุนี่น้องละแต่ยาวเทเจ้าเลยเจ้าตัวมีตัวมาละอัดด้วยเจ้ายังไม่มีเจ้ากุ้ยไหนแต่ละกุ้ยบีเล่เอพยังไรเด้แล้วถ้าจะขาบรรลุเอพเปลี่ยนตัวมันเต๋อตัวนู้นเราหมูเส้นเส้นเลยตัวเว้ยจะนอนเลยจะนอนอยู่อะไรมาที่เจ้าเนี่ยมาเปลี่ยนให้เรามิวแต่ตัวเว้ยเจ้าหน้าตั้งเงี้ยเจ้าเว้นเสียงเปลี่ยนแปลกเด้ที่ก้องอ
ที่จ้องลิบโยบียนเนี่ยเป็นสันนิบีฮู้ล่ะจะนอนเลยทุ่งแสนเดือดเถอะนะชูยานาสิมาแต่ไม่แม่สุบีรอชูไล่ไม่ได้ปอบยาน้าเอามิวจะเข้ายามาตุบโยบียนลุติยาระแต่กันแต่ตายลงจีรีพีกาแต่แล้วมาหลังล้วนแต่อยู่เกเรเร่เตะจ้องมาปอยงลิบปอนียาเร่แต่ยายเดชเซนลุโผยันชาบาบีแต่โมชิเอเนียกาชาเร่แต่กันแต่ตามมาเพียงไม่สโลช่างเนี่ยแต่กันแต่ตาวชูเกะ
အမလေးလေးကိုကျွတော့နေပါပဲဒါနောင်လာမယ့်ဖျားပွင့်ចောင်းဆောင်ရမယ်တက်လုံးတွေလေအပေါင်းပဲ့ဖြစ်လို့မရဘူးဟဲ့ဒါကြောင့်မိုးကြီးလေကြီးရွာနေရပဲသွားနေ့ရက်တငယ်ချင်းမှာခေါ်ခဲ့ညောင်ပင်မှာကတော့ပွင့်နေသွားတောင်းမရအောင်နေမစားငယ်ပြန်လာကြလားလူမိုက်ကြီးဒုက္ခပါပဲဥကြောမှာအမားဖြစ်သူကိုစိတ်မဆူရဲဘူးသူ့လောက်ရက်ကကြောက်စရာကောင်းချောင်တွေ့မိကမြို့ဘက်ကိုစိုက်ကယ်စီးထွက်ခဲ့တယ်ဝင်းစိန်ရေးဝင်းစိန်စိုက်ကယ်ဆက်ကိုမတက်သေးပဲခြံစည်းအပြင်ဘက်ကလှမ်းခေါ်နေဥကြောမှာအိမ်ထဲကပြန်ပြောလာတဲ့စကားကြောင့်ကြက်သိန်းမွှင်းချင်းထထသွားတယ်ဟဲ့အာသူပါဖြစ်နေအိမ်ရှိမှာဘသူလှမ်းခေါ်နေရတော့တည်သွားတဲ့ငါသားမင်းကိုထက်တွေ့ရမှာလားဒါရီဘလို့တည်သွားရလဲမေးတဲ့သူတွေဖြေရခက်တယ်ကွကိုဝင်းရေရှင်မရှိပဲမိသားဆိုတယ်ဘလို့နေရမှာလဲတော့အကောင်းသားကြီးကတည်သွားတာကြားဟုတ်ကြလားကြောင်ကုန်းမိရနဲ့သွေးဆိုပြီးတည်ရတဲ့အာသူပါအိမ်မှာလူတွေတယောက်ပြီးတယောက်ဥဝင်းစော်လက်ကိုလှမ်းကြည့်ကြတယ်လမနဲ့လက်ညှိုးချမှာကြီးမားတဲ့အဆွေအရာကြီးတစ်ခုသွေးတွေက၆ကပ်ပြက်ခဲနေတယ်။ကြံကုတ်တယ်လို့ဦးဝင်းစိန်ကပြောလာ။သူ့မိန်းမကိုအားနာပြီးမဲ့တေချောင်မီးဖြစ်တယ်။မတေးခင်နိုင်ပိုင်းလောက်ကလို့ပြောတာ။ဒီလောက်နဲ့တေးမယ်လို့မထင်ဘူးလေ။ညကခြံထဲကိုကြောက်နှက်ကောင်ခုံဝင်လာတဲ့။တခြားလူတွေကအိတ်ကုန်ပြီ။သူသာကုံဘိုးလက်ကျန်နဲ့စစ်နေလို့မအိတ်သေးတာ။ဒီရက်ွက်တွေကကြောင်နေမဟုတ်ဘူးလား။ရုတ်တရက်ကြီးဝင်ကုတ်တာ။တခါမှမမြင်ဘူးတဲ့ကြောင်ကြီးတဲ့နှစ်ကောင်လုံးကအနဲ့ရောင်ပဲရုတ်တရက်တကောင်ကခုံဝင်လာတော့ဇပွဲပေါ်ကငင်းလုံးနဲ့လှမ်းပြီးတော့ခြောက်လိုက်သေးတယ်ထွက်မပြေးပဲသူ့လက်ကိုကုတ်သွားတာဥကြောမောင်ခေါင်းတရရန်ဖြစ်နေပြီမဲ့ဘာပြောမှမသိလက်ကိုပေါက်တဲ့အထိကိုက်သွားတဲ့သွားရည်တွေတခြားကြည့်တော့အတင်ရှားပါဝင်းစိန်ကအိမ်သားတွေကြောက်မှဆိုလို့မပြောခင်ရလားညကဖြစ်ပြီးမနေ့အစောကြီးဆုံးသွားတာတဲ့မနေ့ပြန်အာသူဝါချမယ်လို့ပြောပေမဲ့လိုက်ပို့မယ်လို့မပြောဖြစ်ပဲစိတ်ပြက်ကြောက်ရွံ့စွာပြန်ခဲ့တယ်။အိမ်အောက်ကစိုက်ကယ်တန်းကြားနဲ့ဒေါ်ကျော်ပြေးထွက်လာတယ်။ဟဲ့မောင်ကျော်ဝင်းစိန်ကိုခေါ်မလာဘူးလား။ဒီမှာကတော့ပွဲတွေပြင်ထားတယ်။ညောင်မင်းအောက်ကိုသွားတောင်းမရအောင်။နင်တို့တွေအကြောင်းလည်းမရှိကြဘူးလား။ဝင်းစိန်ကတောင်းမနာမလုပ်နိုင်တော့ဘူးဗျ။ဟဲ့သူလည်းအပြစ်လုပ်တာပဲတောင်းမရမှာပေါ့။နောက်တစ်ခေါက်သွားခေါ်။လိုက်မှာမဟုတ်ဘူး။တေးပြီဗျ။အမလီဒုက္ခရောက်ပြီးလောက်ကြပါအောင်ကိုကျော်နင်ဘလို့လောက်မတော့မသိဘူးဗျာတော်တော့ဘာမှထပ်မပြောပါနဲ့တော့ဦးကျော်မောင်သူ့မိမအခန်းထဲကစောင်းကောင်းနေထုတ်ခါဧည့်သည်လိုင်းအိတ်တဲ့ဘေးခန်းလေးထဲမှာချက်ချဝင်နေတယ်ထမင်းစားခေါ်လည်းမစင်အောင်တကားဖွင့်ပေးပြောလဲချက်ချထားတာလာမဖွင့်ပေးဘူးစိတ်ပူလို့အမျိုးမျိုးဖြောင်းပြတောင်းပန်နေတဲ့မိမစကားနားမထောင်ပဲအိတ်ယာထဲမှာညင်နေတယ်ကြောင်နဲ့ကြီးနှစ်ကောင်နဲ့ဒီခန်းထဲမှာတကားတွေလုံအောင်ပိတ်ထားရင်ကြောင်မပြောနဲ့ကြွတာမဝင်နိုင်အောင်။နှစ်ရက်သုံးရက်ဥကြုံမောင်ကြောက်စိတ်နဲ့နဲ့လျှော်လာတယ်။မိမကြီးထမင်းခုကွာစားစရာလေးရေစောင့်အောင်ချ။တို့ညောင်လက်ဆောင်စားရအောင်။အမကြီးကခေါ်ကွာ။မိသားစုထမင်းဝိုင်းလေးမှာစိတ်ညက်တာတွေမိရင်အာပါတရာစားနေတဲ့ဥကြုံမောင်မိမကမျက်ရည်ဝဲတာမမြင်အောင်ထင်ရင်တတိပွဲပြင်ပေးတယ်။အိမ်ခန်းကပြောင်းအိတ်တော့ဒီအခန်းကကျင်းတော့လေကောင်းကောင်းမရအောင်နေပါစေဒီတညတော့အိတ်လာအောင်မယ်နောက်နေ့တော့ငါနေရာပြောင်းမှာပါထမင်းစားတော့ပြီးအခန်းလေးထဲပြန်ဝင်ပြီမဲ့အိတ်မပြောဘူးတကားကြက်လည်းမထိုးတော့ပဲစိတ်ယုံသာစိတ်ထားတယ်ခဏကြာစာရွက်လေးရှာပြီးစာကောက်ရေးလိုက်တယ်သူဘာတွေးလိုက်တယ်ဘလို့ကြိုက်တယ်ဘာကောင်းလို့ပြောပြမနေတော့ဘူးကျင်းရဲ့သူတွေထိတ်လန့်ကြောက်ရွံ့နေလိမ့်မယ်အမဝင်းစိန်ပေးထားတဲ့ငွေတွေခေါင်းရင်းပြီးတော့ပေါ့တင်းစာချားထဲမှာရှိတယ်လှူပေးပါနော်နောက်စည်းကမ်းမဆောင်တဲ့ကျွန်တော်ရဲ့လက်စည်းကမ်းမရှိတဲ့ဝင်းစင်ရဲ့ငရဲအတူသွားရမယ်ထင်ပါတယ်။ဒီအကြောင်းနဲ့ကျွန်တော်တေးရွာကိုယူသွားပါရစေ။အားလုံးကိုမြစ်ပြင်လိုက်ပါ။စာရွက်လေးကိုလက်ထဲမှာကင်ထားရမှာကတင်ပြေးကိုချထားလိုက်တယ်။ဘယ်ချိန်ကရောက်နေမှမသိတဲ့မွေးနှစ်ကြီးနှစ်ကောင်သူ့ရှိရာကိုတဖြည်းဖြည်းလျှောဆင်းလာတယ်။သူ့ထံရကလက်မနဲ့လက်ညှိုးချမလား။နှစ်ဖူးတက်တယ်မလား။ပြဲတံနဲ့အစိတ်ကြောင့်တကူလုံးပြန်နှန်းသွားမလား။စိတ်ထဲမှာတော့တိတ်ကနဲ့လုံးတွေရှိရနေရပြောမိတဲ့အဖြစ်ကကြီးလီမန်းတည်ပါတယ်။ဘာဖြစ်ဖြစ်ဖြစ်သူ့တီမှာမကြောက်တော့ဘူး။ဝင်းစိန်လည်းသူ့ထက်ဥအောင်တည်ခဲ့ပြီပဲ။ထိုခိုက်သူ့နှစ်ဖူးပေါ်ကိုလက်ကြီးကြီးနဲ့ဖိပောင်းလိုက်သလိုစူးကနေခန့်စားရပြီးအရာအလုံးမောင်းတိကျသွားတယ်။မနေ့ပြန်မှသူ့အလောင်းကိုဖတ်ငူတော့မှာပေါ့။ကြောက်စရာအိမ်မက်ဆိုးကြီးကတကယ်ဖြစ်နေတာပြောင်းလဲလို့မရတော့ပါဘူး။
ဆက်လက်ပြီးတော့စာရေးဆရာကတာသိမှုရဲ့ဖောက်ပရင်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့လူမမာများမှာဖောက်ဝင်တဲ့ကြောင့်ဖောက်ဝင်အရင်ချိနေပြီးတော့မထူနိုင်မထနိုင်တဲ့လူမမာကညချိန်မှာမိဖို့တဲ့သွားပြီးဟင်းတွေကိုနှိုက်စားတက်ခါလူတွေ့ရင်လူမိရင်အမရှိရောပဲပြော့ခွေလဲကျသွားတက်ကြောင်ကြားဖို့တယ်။နာတာရှိလူမမာတွေရဲ့အခန်းပေါက်ပရင်ပေါက်များမှာဩဇာရွယ်ဩဇာညွန့်နေချိတ်ဆွဲထားရခြင်းဖြင့်ဖောက်မဝင်အောင်ကာကွယ်ရတယ်။တကယ်လို့ဖောက်ဝင်နေသူဖြစ်ရင်အဲ့ဒီလူမမာရဲ့ချိုးအောင်မှာဩဇာရွယ်ဩဇာညွန့်ကိုခြားထားပြီးချင်းစီးပြီးတဲ့ခုံပနက်ဆော့ကိုခြေထောက်အောက်မှာထားပြီးခြင်းတို့ကိုလုပ်ရတယ်။အရင်ဟိုတုန်းကရောဘာဖနက်တွေမပေါ်ခင်ခုံဖနက်တွေရှိခဲ့တယ်။ရောဘာဖနက်ဆော့ကိုထားပြီးနိုင်တယ်လို့လည်းသိရတယ်။ခင်မမပြောဘူးတဲ့ဆောင်းမတစ်ခုမှာသူ့ရဲ့အိမ်ကြီးချင်းမိန်းမကြီးကအသက်မထွက်တတ်ပဲငါးကျော်ကြက်ကျော်စားကျင်တယ်လို့ပူဇော်တယ်လို့ဘယ်တော့မှမစားခဲ့တဲ့အမဲသားကျော်စားကျင်တယ်လို့ပင်ပူဇော်လာတယ်။ဒေါခင်မမကသူမသိအောင်ဩဇာရွက်တွေကိုသူ့ကျောင်းအောင်မှာချထားပြီးပေါ်အကြံပေးပါရယ်။ဟင်းရှင်တွေကလည်းဒေါခင်မမအကြံပေးတဲ့အတိုင်းအဲဒီလူမမမိန်းမကြီးကိုအောက်မှာဩဇာရွက်တွေဖြန့်ခင်းထားလိုက်တယ်။သူမိန်းမကြီးကမကြခင်နှစ်ရက်လောက်မှဆုံးပါသွားတယ်။အမှန်တကယ်ဖုတ်ဝင်နေတဲ့လူမမဖြစ်ရင်ဖုတ်ထုတ်တာမှမားဘူးလို့ပြောလို့ရတယ်။ဒါပေမဲ့ဖုတ်ထုတ်လိုက်လို့ဖုတ်ထွက်ပြီးလူမမလည်းတေဆုံးသွားတော့သူ့တက်ကိုတက်ရတယ်လို့ဖြစ်တယ်လို့လည်းအယူရှိပြန်ပါရယ်။ဒါကြောင့်တော်ယုံတယုံဆရာတွေကမလုပ်ပေးကြကြအောင်။တမားသူတမားရောင်မကောင်းတဲ့ဆရာတွေကတော့ဖုတ်ထုတ်ဖို့အကြောင်းပြပြီးအစိတ်ဆေးကြွေးပြီးတက်တက်ကြောင်လဲကြားဘူးသိဘူးတယ်။ဒါကြောင့်အမှန်တကယ်ဖုတ်ဝင်သူဖြစ်ရင်နီးလန်းတကျဖုတ်ထုတ်ပါကကောင်းပါရဲ့။မထနိုင်ပေမဲ့စားကျင်စိတ်ပြင်းပြလာပြီးထစားသူကိုဖုတ်ဝင်တယ်လို့ခေါ်နိုင်မလား။စိတ်ဆောင်ပြီးထသွားပြီးစားကျင်စားရင်လူမမောဖုတ်ဝင်တယ်လို့ခေါ်နိုင်မလား။ဒါကြောင့်ဖုတ်ဝင်တယ်ဆိုရင်လည်းရုံရခက်ခက်ပါ။ဆရာရဲ့တကယ်ဖုတ်ဝင်တာမဟုတ်ပဲစားကျင်တဲ့အာသာပြင်းပြလွန်လို့ထစားတာလည်းဖြစ်နိုင်တယ်လို့ဖုတ်ဝင်တာမှန်ရင်လည်းစားကျင်လို့လာကတ်စားနေရမို့တနာစရာလည်းကောင်းပါရဲ့ဒါပေမဲ့စားနေရမှန်သိလို့မခွာဘဲနေတော့တာကလူတွေကိုဒုက္ခပေးတယ်လို့ဖြစ်နေတာပေါ့ဝေပောင်တော့ရကြောင်ဆရာတော်ဥပညာဝင်သားရဲ့အသိပေးတဲ့အတွက်ဥပြုံမောင်ရဲ့အဖွာဝင်နေတဲ့ဖုတ်ပြင်အကြောင်းမှာတော့အခုပြောပြမှာဖြစ်ပါတယ်ဦးပြုံမောင်ကယခုမိုးသားကြီးမှနေပေမဲ့ဇာတိမန်ကမိုးသားလေးအထက်တိုက်ကုန်းရွာဇာတိဖြစ်ပါတယ်။ဦးပြုံမောင်၁၇နှစ်သားလောက်ကအဖိုးဖြစ်သူဒေါ်တန်နဲ့အတူနေရတယ်။အဖိုးမရှိတော့ဘူး။ဒေါ်တန်ကိုရှမ်းတန်းလို့လည်းခေါ်ကြတယ်။ရှမ်းအနယ်ဖြစ်တာကြောင့်ခွဲခြားခေါ်ခြင်းဖြစ်ပါတယ်။လွန်ခဲ့တဲ့55နှစ်ခန့်ကဖြစ်ပေမဲ့ဦးပြုံမောင်မှာမှတ်မိနေစေဖြစ်ပါတယ်။အသက်84နှစ်ရှိပြီဖြစ်တဲ့အဖိုးတန်ကိုရှမ်းတန်းကလူကြီးယောဂါပြည့်လဲနေတာက3နှစ်ကျော်ကြာခဲ့ပါပြီ။ဖြစ်စတော်ကမသိတာမထင်ရှားပေမဲ့တပြေးပြေးထင်ရှားသလိုသိတာလာတယ်။ထမင်းစားချိန်မှာတရက်တရက်နဲ့မတူပြောင်းပြောင်းသွားတယ်။ဒီနေ့မနက်9နာရီမှာထမင်းစားပြီမဲ့နောက်နေ့10နာရီမှာ17နာရီမှာစားတော့တယ်။မစားချင်သေးပဲထမင်းကျွေးလို့လည်းမရဘူး။သူစားလို့စားချင်ပြီဆိုမှသူ့အတွက်လှူထားတာတွေခုခတ်ကျွေးရတယ်။မစားချင်သေးပဲခုခတ်ကျွေးရင်စိတ်တော်ပြီးတော့သွန်မောင်းပြစ်ချင်သွန်မောင်းလိုက်တယ်။အသက်ကြီးပြီးလူမမမို့တမင်းနဲ့မြည်ရာစိတ်ဆိုးရခက်စိတ်ဆိုးလို့လည်းမဖြစ်ဘူးဦးပြုံမောင်ကထိုးစင်ရငေးသေးလို့ဘာမှလုံမပေးရပေမဲ့အမေနဲ့အမများရဲ့ဒုက္ခကိုသိနေတယ်အဖွားတန်ရှမ်းတန်ကိုထမင်းကျွေးရမှာလူကြီးမို့ခွန့်ကျွေးတာမကြိုက်ဘူးသူ့ဘာသာလက်နဲ့နှိုက်စားတယ်သူထမင်းစားနေစဉ်ဘသူမှသူ့နားကပ်တာမကြိုက်ဘူးထမင်းစားပြီးတော့လက်စေးချင်မှစေးတယ်လက်မစေးဘဲချထားတဲ့အဝတ်စုံမှတုတ်လိုက်ပါတယ်တခါတည်းကလက်မစေးလက်မတုပ်ပဲလက်မစီတွေပေးကြနေပါကပြောရင်ပြောသူစိတ်ဆိုးတယ်ငါ့အောင်နင်တို့ကဖောက်ဝင်နေလို့ထင်နေကြရလားနင်တို့လောက်တာငါမသိဘူးမထင်နဲ့အဖွားတန်ကပြောတယ်အဖေနဲ့အမေကအဖွားတန်မသိအောင်အဖွားတန်ရေချိုးနေတော့သူ့အိမ်ရအောင်မှာဩဇာရွက်တွေချထားတယ်ဖနှက်ဆုပ်တရံကိုလည်းသူ့ခြေထောက်အောင်မှာချထားတယ်ဒါကိုအဖွားတန်ကသိပြီးပြောခြင်းဖြစ်ပါတယ်ဩဇာရွက်ခုံဖနှက်ဆုပ်တို့ဖယ်ခိုင်းတယ်စင်တဲ့ကွင်းကတိုက်ကုန်းနဲ့၆မိုင်ခန့်ဝေးတယ်။အဲ့ဒီကွင်းမှာဥဖိုးကြီးဒေါ်အေးပုတို့လေလို့အခင်းလှုပ်ပြီးနေကြတယ်။တခါမြောက်တကောင်တူမီနဲ့ပြစ်လို့ရှာတာကိုတိုက်ကုန်းမှာနေအဖွားတန်ကသိနေတယ်။ငါ့ကိုမြောက်သားလာပို့ကြလိမ့်မယ်လို့ပြောတဲ့အချိန်မှာနောက်နေမှာမြောက်သားလာပို့တယ်။ထို့အတူပလက်ကွင်းမှာခြေတကောင်ရှာတာကိုလည်းသိတယ်။ခြေသားစားချက်တဲလို့ပြောလို့ပလက်ကွင်းကိုသွားပြီးတော့ဝေးပေးရတယ်။
ရှာတဲ့ရွာထဲမှာအလူမင်္ဂလာရှိလို့ဘွားပေါ်ရင်အဖွားတန်ငါတည်နေတယ်။ငါ့ကိုလာပူကြလိမ့်မယ်လို့ပြောတဲ့အတိုင်းအဖွားတန်စားဖို့ဆိုပြီးလာပူကြတယ်။လာမပူမှန်းတည်ရင်လည်းစားချင်မှာကပူရှင်အသားရှောင်းတော်ဝေခိုင်းတယ်။မစိန်တရားနေစင်မဟုတ်ပေမဲ့တရရနေ့ရဲ့ချာဝီမုတ်တီဟင်းရဲ့ချိုချိုရောင်းတတ်တယ်။အဖွားတန်ငါအင်္ဂါနေပြီးတည်နေရစားချင်ဝေခိုင်းတယ်။အမေသာဝတ္တောင်းတုံးတက်ပြီးချက်
ငါလူကောင်ကြီးမထိုးကောင်းမဖြက်ငါချေးဖောက်ပြီးတော့ကြော်ပေးရတယ်စူးတောင်အမိဖြက်ဆရာမလို့ပစုံတော့စုလဲခေါင္ကချေးထုတ်ပြီးအကောင်လိုက်ကြော်ပေးရတယ်ဦးပြုံးမောင်ငယ်စဉ်အဖွားတက်ထမင်းစားနေခိုင်အခန်းပဝနာမှာစော့နေရင်အဖွားတက်ထမင်းစားနေအောင်မရောက်မလဲနေကြည့်မိတယ်ငါကြော်ခေါင္ကစားပြီးစားတယ်အရိုးလဲမထွင်ဘူးတကောင်လုံးကောင်အောင်စားပြီးမယ်လေအမိပိုင်းအောင်ချန်ထားတယ် ထို့တူပစုံတော့ကြော်လဲအခွန်မသိမဲ့ခေါင္ကစားပြီးစားတယ်အမိကတော့ချန်ထားတယ်ဦးပြုံးမောင်ငယ်စဉ်ကကိုယ်တိုင်မြင်ခဲ့ခြင်းဖြစ်ပါတယ်အထက်လန်းစရာအောက်လန်းစရာတွေပဲ့ပြီးတော့ဖုံးမထုတ်လာမထုတ်ပြီးကြင်ကြောင်လေသူ့တက်တက်တလို့ဖြစ်လို့တဲ့ဒါပေမဲ့သုံးနေကြော်ကြပြီးတဲ့ခါတိုက်ကုန်းရွာမှာရှိရဲ့ဘူးအတန်ကိုအလွန်အလွန်တောင်းမနော်မှလုပ်ပေးတယ်ဒါတောင်မှဘူးအတန်ကဥပုပ်ခွန်ရ
ဖောက်ကောင်နှိပ်စက်တာကိုတမာဒီဝနဲ့တွေကလည်းသိပြီးဖြစ်လို့ဖောက်ကောင်ထုတ်ပေးရတာဖြစ်လို့ခွင့်လွှတ်ကြဖို့တောင်းပန်ရမှာဖြစ်တယ်လို့ပြောတယ်။ပြီးတော့အဖွားတံမှာဝင်နေတဲ့ဖောက်ကောင်ကတာမညာဖောက်ကောင်မဟုတ်ဘူး။ဖောက်ဘရင်လို့ခေါ်တယ်။အဖွားတံက84နှစ်ခမားက17နှစ်ဆိုတော့တော်တော်ကွာတာပဲနော်။ဖောက်ဝင်နေတဲ့နှစ်ကလည်းအတော်ကြာတာပဲ။ဖောက်ဝင်နေတဲ့အခါအပေါ်ပါသွားရလား။3 4 5ရက်ကြာမှသွားတယ်။စီးလဲသွားချင်မှသွားတာ။ဝမ်းသွားကြင်စီးသွားကြင်တော့သူ့ဘာသာထသွားတယ်။အခန်းထဲမှာတော့အိုးထားပြရတာပေါ့။ရေရောချိုးရလား။ဒါလဲ3 4ရက်နေမှချိုးတယ်။သူကတော့ချိုးကြင်နဲ့မပြောဘူး။အမေနဲ့အမတို့ကရေချိုးပေးမှချိုးတယ်။ခြေဖမိုးတွေရှောင်းနေလို့အဖိုးရောင်ပြအောင်ဆေးပြုတ်ယူနေချိုးပေးတယ်။ဘာရီပြုတ်ထားလဲတော့မသိဘူး။ရေမချိုးဘဲရက်ကြရင်ချွေးစော်မနံဘူးလား။ချွေးထုတ်ပြရလဲရှိသလား။ဘလောက်ပူပူချွေးမထွက်ဘူး။ချွေးစော်နံနေမရှိဘူး။ကျွန်တော်ကြားဘူးတာကတစီတရေဖောက်ကောင်တွေကစနွေးလူထားတဲ့အသား90မစားဘူးတဲ့တချို့ကစားနေထိုင်ရင်လည်းမကြိုက်ဘူးတဲ့ဟုတ်သလားဟုတ်တယ်ငါအကောင်ဆိုရင်ငါချေးဖောက်ပြီးချေးကုန်လည်းမတင်ရအောင်စားလည်းမနေရအောင်စနွေးလည်းမလို့ရအောင်စနွေးလည်းမလို့ရအောင်ငါ့ကိုမှွန်ပြီးတော့စားနေတော့လုံးဝမစားဘူးကြံသားတွေလည်းစားမနေရအောင်စနွေးမလို့ရအောင်ဒီတိုင်းတုံးတက်ပြီးကြော်ရတာဒါဆိုငါ့ကိုအကောင်လိုက်မကြော်ရဘဲငါချေးဖောက်ရတယ်ပေါ့ငါကြီးကလည်းမတင်ခေါင်းလည်းမဖြတ်စူးတောင်ကြီးရဲ့အမီးတွေလည်းမဖက်ရအောင်လားဟုတ်တယ်ငါအမီးတော့ဖြတ်ခြင်းဖြတ်လို့ရတယ်ဒါပေမဲ့တကူလုံးကြိုက်ဝါးစားပေမဲ့ငါအမီးကြတော့မစားဘဲနဲ့ခြံထားတယ်ထမင်းစားတော့ထမင်းနဲ့အသားငါကိုဘေးရပူစားလဲထမင်းကလက်သေးစောင်းလောင်လေးပဲစားတာထမင်းကိုစီစမ်းစားဖြူမကြိုက်ဘူးအသားငါကတော့ဘလောက်ပဲထိတယ်ကောင်းစားပြနေတယ်လှလှရှာရှာထထထိုင်တာလမ်းလျှောက်တာရောရှိရလားလူမသိရင်သူ့ဘာသာထိုင်ထားတယ်။လူတွေ့ရင်ပြန်လှည့်အိတ်တယ်။မတ်တရက်တာလမ်းလျှောက်တာလုံးဝမရှိဘူး။မင်းဖွားငါစားရင်ခေါင်းကစားပြီးတကောင်လုံးအယူပါဝါးစားတယ်ဆိုတော့တွားရီကကောင်းသိလို့လား။တွားရီကမရှိရတွားမရှိရှိတဲ့တွားရီကလည်းရိုင်းနေနေတယ်။ကောင်းတာဆိုလို့တစ်ချောင်းနှစ်ချောင်းပဲရှိတယ်။အဖွားကစားတာမှမဟုတ်တာဖောက်ကောင်ကစားနေတာ။မင်းပြောတာစင်သေးကွင်းလားစင်ကွင်းလား။ငါကြားဘူးတာကတော်ရီယာဆွေဆောင်စင်ရကြီးတကောင်တင်းကွဲပြီးရောက်လာလို့စင်ကွင်းလို့ခေါ်ရတယ်။ဟုတ်တယ်။စင်ကွင်းလို့လည်းခေါ်ကြတယ်။နောက်အဲ့ဒီစင်ကြီးပဲပြန်ရောက်လာပြီးတေလို့စင်သေးကွင်းလို့ခေါ်ချပြန်တယ်။အဲ့ဒါလို့ဥပြုမောင်ကဖြေပြီးနောက်သူ့ဖွားဝင်နေတဲ့ဖုတ်ပရင်ကိုထုတ်လိုက်ပုံကိုမေးရ။ဥပြုမောင်ငယ်စဉ်ကဖြစ်လို့သူ့မိသလောက်ပြောပြတယ်။တိုက်ကုန်းရွာမှာဘိုးအာတန်ကမြမလိုလာစန်းတရက်နှစ်ရက်ညတကောင်ကျော်မှလှုပ်ပေးမယ်။လာမကွယ်ခင်လောက်ပါကမြမာရီရအယူရှိတယ်လာမကူရနှစ်မကူရဆိုပြီးဖြတ်ပါတယ်ဒါကြောင့်လာစမ်းပိုင်းမှာလှုပ်ပေးခြင်းဖြတ်ပါတယ်လိုအပ်တဲ့ပြင်တန်တွေကိုလည်းကြိုတင်ရှာထားဖို့ဝေပြီးတော့အိမ်မှာထားဖို့မဟုတ်ဘူးအဖွားတန်တီးပြီးပြီးချင်းချက်ချင်းအခေါင်းဆက်မှာဖြစ်လို့ခင်ရမရအိမ်တွေမှာအရန်သေးဖြစ်အောင်ရှာထားရင်ဖြတ်ပါတယ်ဒါအပြင်ရွှေထီးတလက်ကိုလည်းဖုံးကြီးထံရှောက်ထားပြီးလုံမဲညကြမှာတွားယူရင်ဖြတ်ပါတယ်လုတ်တဲ့ညမှာမနက်၄နာရီခန့်မှောင်မဲနေစေခါအဖွားတန်အိတ်တဲ့ခေါင်းပေါ်တက်တဲ့ရှေ့
အိမ်ခေါင်မိုးပေါ်မှာဝလုံးနှစ်ပြန်ဆက်ပြီးရွှေထီးမိုးပေးထားတယ်။ဘိုးအတန်ကအဖွားတန်းအိတ်တဲ့ခေါင်းရင်းကတကားတစ်ချက်ကိုလှည့်ပြီးအပြင်းမနေပြီးတော့ဈေးတောင်လက်တန်းလုံးခန့်ရှိမီးရှို့ပြီးတော့အဖွားတန်းရှူမိအောင်မီးကိုမှုတ်သွင်းလိုက်တယ်။အိပ်ပျော်နေတဲ့အဖွားတန်းကဘိုးအတန်းမှုတ်သွင်းလိုက်တဲ့မီးကိုရှူမိပြီးအင်းအဲဖြစ်ကတွန့်လင်သွားတယ်။မကြခင်ငြိမ်းချသွားတယ်။ကဲမင်းတို့အမေမှဝင်နေတဲ့ဖုတ်ပြင်းထွက်သွားပြီ။မြ мян ခေါင်းဆက်ပြီးတော့တုတ်တန်ပို့ကြ။စုံမစားမီ10နိုင်အပီတရားနာရေးဆက်ချလိုက်ကြ။ကြာရင်နန်တက်နန်သွားလိမ့်မယ်။ဘူဝတန်ပြောပြီးပြန်သွားတယ်။အမေနဲ့ဦးလေးတို့လည်းစီစဉ်ထားတဲ့အတိုင်းပြင်မြောက်တယ်ပြီးခေါင်းဆက်ကြ။အမေနဲ့အမတို့ကဖုန်းကြီးဆွန့်ပို့ရန်ချက်ကြ။လာရောက်လောက်ကူကင်သူတွေကိုထမင်းကျွေးဖို့ချက်ကြဖြင့်အလုံးရှုပ်ကြတယ်။မနေ့7နိုင်ခန့်မှာခေါင်းဆက်ပြီးပြီဖြစ်လို့ခေါင်းဆက်ပြီးတဲ့ဦးလေးကျော်ဆက်လက်တစည်းဖြင့်ရွေးရတယ်။ပါဇက်ကလည်းနောင်ကိုလွတ်မခိုင်းတော့ဘူးနော်လို့ပြောတယ်လို့ဦးလေးကျော်ကလည်းနောင်ကိုလွတ်မပေးတော့ဘူးလို့ပြောရတယ်။ထုံးစံအတိုင်းပြောကြခြင်းဖြစ်ပါတယ်။ခေါင်းဆက်ပြီးရုပ်လောင်းကိုထိတ်ကနေမှအနံ့ကထွက်လာတယ်။ဖုံးကြီးကိုသွားပင်ပြီးအိမ်မှာတက်ပြက်ဆုံးတရားနာတယ်။ကိုးနိုင်ကျော်မှလက်ဖြက်တုတ်တံပူကြတယ်။ထုံးစံအတိုင်းဖုံးကြီးသုံးပါပင်ပြီးတုတ်တံမှတရားနာလိုက်ကြပါတယ်။နီးရအိမ်များမှလိုက်ပါပို့ဆောင်ကြခြင်းဖြစ်ပါတယ်။နေမြင့်လာလေးပုံနံလေးဖြစ်ပါတော့တယ်။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ရာနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်